Okay, ဒီပြဿနာကတော့ Windows 7 8 10 တွေမှာကျွန်တော်တို့ good not a time ပေါ့เนาะအဲ့ဒါကြီးဖြစ်နေတာကျွန်တော် file attempt နေဖြစ်နေရတာတွေကိုကျွန်တော်ဖြည့်ရှင်းနည်းကိုပြပြပါမယ်ဖြတ်သည့်ဖြစ်စေရွှေပြောင်းလာမျိုးပေါ့เนาะအဲ့ဒါမျိုးဖြစ်စေအကုန်လုံးမှာဖြစ်ပေါ်နေပြဿနာလေးကိုဒီ 7 8 10 ဒီမှာဖြည့်ရှင်းနည်းကိုကျွန်တော်ဖော်ပြมาဖြစ်ပါတယ်ကျွန်တော် command တွေကိုလည်းအသေးစိတ်